ရတာရဲကုန်တယ်ကွာမနဲ့မပြန်စင်းသွားတာညနေမှာတက်လာကြိုက်တီးဟောစနေဟာတော့ထားလိုက်ပါတော့ပြီးမှချွတ်ပြရတော့မစဘူးဟဲ့ပြောလို့မရဘူးဒီကိစ္စသူတို့ကလည်းအများကြီးပဲသူတို့ကလည်းအများကြီးပဲသူတို့ကလည်းသူခိုးလောက်ထားတာ public ကိုချမှတ်ပြအောင်တော့ကိုကျိတ်လို့ကိုလောက်တာလေတက်မလားသူ public ကိုချမှတ်ပြမယ်နဲ့ခိုးလောက်ထားပြီးတော့ surgery လောက်ထားရှိတယ်ရအောင်တာမေးသူ့ကိုတော့ဘောကပြောင်းသွားပြီဒီမဟုတ်တော့